对几个是的要红红光明这个脸，就那么心飞，这个别个。少林明了啊，水明有，大地给人不要一分的数。ကဲအားလုံးမင်္ဂလာမနက်ခင်းပါပြီးကြတဲ့ဘက်ကကနန်းကပယ်ထားခဲ့တယ်ပြောအောင်လေအဲပယ်ထားတဲ့ကနန်းကလာထွက်တယ်ပြောအဲမှာကျွန်တော်ဖွဲ့တယ်လေကျွန်တော်မပြမိဘူးဗောနော်လိုင်းပေါ်လဲကျွန်တော်မတင်မိလိုက်ဘူးအားလာကြောင်ကဲအားလုံးမင်္ဂလာပါလို့ဒီကောင်လေးတော့ဒါ16ကြိမ်မှာ6ခါတိုင်း9နောက်ပိတ်ပေါ့နော်18ကြိမ်မှာ3နောက်ပိတ်14ကြိမ်မှာဒါ6ခါပေါ့ဗျာဆောင်းပေါင်းချင်း9ပေါ့နော်
24ချိန်မှာ8နောက်ပိတ်ပေါ့နော်သူ့ရဲ့နောက်တစ်နေ့မှာ3ည9နှစ်မွေးကနန်းထွက်တယ်ပေါ့ဗျာ3ခုနှစ်ပတ်လည်းမွေးကနန်းထွက်တယ်ပေါ့နော်ခဏလေးနော်9နှစ်ချပေါ့နော်သူကနေပြီးတော့ဒီမှာ16ချိန်မှာ9ခါတိုင်း9နောက်ပိတ်ပေါ့နော်14ချိန်မှာ9ခါသူ့ဆောင်မှာ5ခါ3ခါနဲ့ဆောင်းခွန်ပေါ့နော်ပြီးတော့24ချိန်မှာ8နောက်ပိတ်ပေါ့နော်3ည9နဲ့မွေးကနန်းထွက်တယ်ပေါ့နော်3နှစ်ခွန်မွေးကနန်းထွက်တယ်ပေါ့သူကနေပြီးတော့ကျွန်တော်တို့ဒါ9နှစ်ချပဲ16ချိန်မှာ9ခါတိုင်း9နောက်ပိတ်ပေါ့နော်3နောက်ပိတ်14ချိန်မှာ9ခါဆောင်းခွန်ပဲပေါ့နော်24ချိန်မှာ8ပိတ်ပေါ့အဲ့လိုတွေပိတ်ပြီးတော့သူဘာလုပ်လဲဆိုတော့ကျွန်တော်တို့ရောက်ကတ်ထိသွားမယ်ဆိုရင်ပေါ့နော်ရောက်ကတ်ထိသွားမယ်ဆိုရင်ဒီ3ည9နှစ်ရဲ့ဆောင်းကဒီ335ဆိုတဲ့ကဏ္ဍက1နှစ်2နှစ်3နှစ်4နှစ်မြောက်မှာသူလိုက်ထွက်တယ်ပေါ့နော်933ဒီ3ည9နှစ်ရဲ့ဆောင်းကဒီ35လေးကလည်း1နှစ်2နှစ်3နှစ်4နှစ်မြောက်မှာကျွန်တော်တို့1နှစ်3 4နှစ်မြောက်မှာလိုက်ထွက်တယ်ပေါ့နော်ဒီမှာလည်းကျွန်တော်တို့ဒီဘက်နှစ်မှာ3ည9နှစ်မွေးကနန်းပေါ့နော်ဒီမှာ3ခွန်နှစ်မွေးကနန်းပေါ့အဲ့တော့3ည9နှစ်ရဲ့ဆောင်းကဒီ86ခွန်က1နှစ်2နှစ်3နှစ်4နှစ်မြောက်မှာလိုက်ထွက်ဆိုပြီးကျွန်တော် line ပေါ်မှာပြခဲ့ဘူးလေပေါ့နော်အဲ့တော့သွားခြင်းတဲ့ message ကဒီ3နှစ်ခွန်ကဒီကောင်ကြတော့ကျွန်တော်တို့ကသူ့ရဲ့မြင်းကုံမှာထွက်တဲ့ဒီ4ပိတ်နဲ့ကနန်းကဒီ4ပိတ်ကြောင့်ပေါ့နော်သူ့ရဲ့ဘေးနှစ်ကကနန်းကို4ထိပ်နဲ့ကနန်းကိုဒီမှာအကွက်ရွှေခဲ့တယ်ပေါ့နော်အဲ့တော့ဒီ3နှစ်ခွန်ကနေပြီးတော့ထောက်တဲ့ကနန်းကသူ့ရဲ့အောက်တပင်ကျော်ကဒီ6ပိတ်ပေါ့နော်ဒီခွန်ရှစ်လေးဆိုတဲ့ကနန်းကလည်းကျွန်တော်တို့သူကနေ1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်မှာလိုက်ထွက်ထားတာရှိတယ်ပေါ့နော်ဒါမျိုးလေးပေါ့ဟုတ်ပြီနော်ဒီမှာဆိုလဲကျွန်တော်တို့ကဒါ3ည9နှစ်ရဲ့ဆောင်းက3ကားလေးရဲ့1နှစ်2နှစ်3နှစ်4နှစ်မြောက်မှာလိုက်ထွက်ထားခဲ့တယ်ပေါ့နော်အဲ့တော့3ခွန်နှစ်ကနေပြီးတော့ထုတ်တဲ့ကဏ္ဍကလည်းသူ့ရဲ့အောက်တပင်ကျော်မှာ4ပိတ်ကျော်သူ့ရဲ့မြင်းကုံမှာ4ပိတ်နဲ့သူ့ရဲ့ဘေးနှစ်က4ထိပ်နဲ့ကဏ္ဍကိုလိုက်ထွက်ထားခဲ့တယ်ပေါ့နော်အဲ့တော့3ခွန်နှစ်ရဲ့အောက်တောင်းတပင်ကျော်ကဒီပရိတ်8ဆိုတဲ့ကဏ္ဍကလည်း1နှစ်2နှစ်3နှစ်4နှစ်မြောက်1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်မှာသူလိုက်ထွက်တယ်ပေါ့နော်ဒါအကွာဝေးအတူတူပဲเนาะသူကနေ1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်မှာဒီ4ရှိခွန်လိုက်ထွက်တာပဲဒီမှာလဲ8 9တက်လိုက်ထွက်တာပေါ့เนาะအဲ့အတွက်ကျွန်တော်တို့ကဒီ3ည290ရဲ့ဆောင်းကဒီ86ခွန်က1နှစ်2နှစ်3နှစ်4နှစ်မှာလိုက်ထွက်လို့ဒီ3ခွန်နှစ်ရဲ့အောက်တပင်ကျော်မှာတစ်ပိတ်ကြောင့်သူ့ရဲ့မြင်းကုံကဒီတစ်ပိတ်နဲ့ကနန်းကသူ့ရဲ့ဘေးနှစ်ကတစ်ထိတ်နဲ့ကနန်းပေါ့เนาะကျွန်တော်တို့ကတော့86တက်တွေထိုးခဲ့တာပါအဲ့မှာ9တက်ဆိုပြီးတော့ထွက်ထားခြင်းကြောင့်ဒီ3ခွန်ရဲ့အောက်ဆောင်းတပင်ကျော်ကဒီ2နှစ်3ဆိုတဲ့ကနန်းတစ်ခွက်ကဒီဘက်နှစ်ကိုပေါ့နော်1နှစ်3 4 5နှစ်မြောက်ကို2နှစ်3ထွက်เสียရှိတယ်လို့အဓိကပြချင်တာပေါ့နော်ဟုတ်ပြီအဲ့ဒီကမှကျွန်တော်တို့ပြီးခဲ့တဲ့နှစ်စာပိုင်းပေါ့နော်ကနဦးပဲကျွန်တော်ပြခဲ့ဘူးတဲ့အဲ့ဒီမှာပဲသူကဘာရှိလဲဆိုတော့ဒီ4 5 6ကိုနှစ်ပင်ကျော်ကကနန်းလူကနန်းကိုနှစ်ဆိုင်ပြခဲ့ဘူးလေနော်6 5လေးဒီ6 5လေးထွက်တာရှိတယ်ဒါကတစ်မျိုးပေါ့နော်အဲ့ဖရိန်ထဲမှာပဲသူက4 9 4ကို449ဆိုပြီးတော့နှစ်ပင်ကျော်ကနန်းထွက်ဆိုပြီးတော့ကျွန်တော်ပြခဲ့ဘူးလေကျွန်တော်ကတော့4ထိပ်တွေနဲ့ခေါ်တော့ဗောနော်ထွက်တော့ဒီမှာ6ထိပ်နဲ့လာထွက်တာဒီမှာလဲကျွန်တော်တို့6ခွန်8ကိုနှစ်နှစ်ကျော်ကနန်းကိုခွန်8 9လို့ဒီမှာဒီ site နဲ့ပဲပေးသွားတယ်အဲ့ဒါနှစ်စပိုင်းကကျွန်တော်တင်ခဲ့ဘူးလေဒါဒီပွဲမှာတော့ကျွန်တော်မပါဘူးဗောနော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ကအဲ့နှစ်ထဲမှာတဲ့ဖရင်ကဆွဲရတာမဟုတ်တော့ဗောနော်ဆွဲရတာမဟုတ်တော့ဒီ16ချိန်မှာ6ခါတိုင်း9နောက်ပိတ်19ချိန်3နောက်ပိတ်နှစ်ထဲမှာတခုသော
လေးထိပ်ရဲ့တစ်နှစ်ကျော်မှာလေးထိပ်စီးနဲ့ပရိတ်လေးဆိုတဲ့ကဏ္ဍတစ်ခုကသူ့ရဲ့နောက်တစ်နှစ်ကိုလိုက်ထွက်တယ်ပေါ့နော်ဟုတ်ပြီနော်အဲ့လိုလိုက်ထွက်ပြီးမှကျွန်တော်တို့အဲ့နှစ်ထဲမှာလေးအပိတ်တန်းပြီးတော့သူ့ရဲ့မြင်းအဲ့သူ့ရဲ့ဟိုပါပေါ့နော်သူ့ရဲ့ဇောင်းမှာထွက်တဲ့ကဏ္ဍကအဲ့နှစ်ထဲကပြန်ကြပေါ့နော်ကျွန်တော်ရှေးပေါင်းရှင်းနဲ့ဖန်ဆော်တာအမှန်ဒီတပင်ကျော်ကဏ္ဍထွက်ပြီးမှဒီကဏ္ဍကဒီလိုဖြစ်ရမှာပေါ့ဒါပေမဲ့သူကဒီလေးပိတ်ရဲ့ဇောင်းမှာပြန်ကြတယ်သူ့အပေါ်မှာဒီဇောင်းတပင်ကျော်ကဏ္ဍမတက်ထားခဲ့ဘူးပေါ့နော်ဒါလေးလည်းတစ်ချက်ပြန်ပြီးတော့ပြန်ပြပေးတာပေါ့နော်ဒီမှာဆိုလဲကျွန်တော်တို့16ချိန်မှာ9ခါတိုင်း9နောက်ပိတ်19ချိန်3နောက်ပိတ်ပေါ့နော်အဲ့နှစ်ထဲမှာတစ်ခုတော့3ထိပ်စီးရဲ့တစ်နှစ်ကျော်မှာ4ထိပ်စီးနဲ့ပရိတ်3ဆိုတဲ့ကဏ္ဍကသူ့ရဲ့နောက်တစ်နှစ်ကိုလိုက်ထွက်တာပေါ့နော်အဲ့လိုလိုက်ထွက်တဲ့နှစ်ထဲမှာသူက3အပိတ်နှစ်ချက်တန်းပြီးတော့သူ့ရဲ့မြင့်တဲ့မှာပေါ့နော်သူကရှည်ပေါင်း9နဲ့ပြန်ကြပေါ့နော်ဒီမှာလည်းရှည်ပေါင်း9နဲ့ကျွန်တော်ကဒီမှာကျတော့တတိယကတ်မှာကျတော့ကျွန်တော်တို့16ချိန်9ခါတိုင်း9နောက်ပိတ်19ချိန်3နောက်ပိတ်ပေါ့နော်အဲ့နှစ်ထဲမှာတစ်ခုသောနှစ်ထိပ်ကိုသူ့ရဲ့မြင်းကုံမှာသူ့ရဲ့တဲ့ပေါ့နော်4တိခွန်ဆိုတဲ့ကဏ္ဍကသူ့ရဲ့နောက်တစ်နှစ်ကိုလိုက်ထွက်ထားခြင်းကြောင့်ကျွန်တော်တို့နှစ်ပိတ်ဒီမှာတူတာပေါ့နော်သူ့ရဲ့ဇောင်းမှာကျွန်တော်တို့ပြန်ကြဆိုပြီးဖမ်းဆော်တာပေါ့အမှန်ဒီနေရာမှာ669ကိုဒီနေရာမှာ669လို့ထွက်ခဲ့ရင်ပို့ပြီးတော့ကျွန်တော်တို့လှတာပေါ့နော်သူကတော့အဲ့လိုတော့မဟုတ်ဒါပေမဲ့ရှေးပေါင်းရှင်းနဲ့ကျွန်တော်တို့ပြန်ကြဒီနေရာမှာအောင်ခဲ့တယ်အဲ့အတွက်သူ့ရဲ့အဆက်တွေအနေနဲ့ဘယ်လိုဆော့လဲဆိုတော့တဲ့ဘယ်လိုဆော့လဲဆိုတော့ဗောနော်အဲ့နှစ်ထဲမှာတဲ့သူကဒါ၄ပိတ်ဗောနော်ကျွန်တော်ဂျန်နာတွေကတော့ဒီမှာအဟောင်းထဲမှာဆိုတော့ရှုပ်ရက်ခန့်နေတော့ကျွန်တော်မပြတော့တာဒါအဟောင်းဗောနော်အဟောင်းထဲမှာရှုပ်ရက်ခန့်နေတော့မပြတော့တာအဲ့မှာကျွန်တော်တို့ကသွားခြင်းတဲ့ message ကဒီပွဲမှာသူကဒီ၄ပိတ်ရဲ့သောင်းမှာလည်းပြန်ကြတွေကြခဲ့ပြီးအဲ့နှစ်ထဲမှာသူက6နောက်ပိတ်ကပိုင်းပြီးဗောနော်ဒီ3လုံးကသူ4လို့ချုပ်တယ်ခွန်1 4ဗောနော်ခွန်1 4ဗော3လုံးပေါင်းချင်းကကျွန်တော်4လို့ချုပ်တယ်သူ့အောက်မှာထွက်တဲ့ဒီ680ဆိုတဲ့ကဏ္ဍကတနည်း2နှစ်ကျော်ကကျွန်တော်တို့ဒီ890ဗောနော်6ခါနဲ့ကဏ္ဍဘာလို့လဲဆိုတော့ဒီ4ပိတ်ရဲ့ဇောင်းမှာရှည်ပေါင်း9နဲ့ပြန်ကြမလို့အဲ့890က6ခါနဲ့ကိုသူ့ရဲ့ဘေးမှာခွာ9လို့ခံရမှာအဲ့ဒီ4ပိတ်ကသူ့အောက်ဆောင်မှာ4ထိပ်စီးနဲ့ကဏ္ဍတစ်ခွက်ကလည်းကျွန်တော်တနည်း2နှစ်3နှစ်4နှစ်5နှစ်မြောက်မှာထွက်ထားရမှာအဲ့လိုထွက်ထားတဲ့ဇောင်းကဒီ890ဆိုတဲ့ကဏ္ဍကသူ့ဘေးမှာလည်းသူက6ခါမလို့ခွာ9ကခံရမှာအဲ့လိုခံပြီးမှဒီ890ကိုသူက6နောက်ပိတ်ကပုံတည်ပေါ့နော်ခွန်1 6ဆိုပြီး3လုံးပေါင်းချင်း4ဖြစ်ပြီးမှသူ့ရဲ့အောက်မှာလိုက်အောင်တာဒါကပထမတစ်ကက်နော်ဒုတိယကက်မှာလည်းကျွန်တော်တို့အဲ့လိုပဲဒီ3ပိတ်ရဲ့ဇောင်းမှာရှည်ပေါင်း9နဲ့ပြန်ကြတယ်ပေါ့နော်ကြာပြီးတဲ့သူကဒီဇောင်း6နောက်ပိတ်ကပုံနေဒီ3လုံးက4ပေါ့နော်446ဆိုတော့4ဖြစ်မှာပေါ့446ဆိုတော့4ဖြစ်ပြီးတော့သူကသူ့ရဲ့အောက်မှာထွက်တဲ့ဒီ391ဆိုတဲ့ကဏ္ဍကတနည်း2နှစ်ကျော်ကသူကရှည်ပေါင်း9နဲ့ပြန်ကြမှာလို့တနည်း2နှစ်ကျော်က6ခါတိုင်းနဲ့ပေါ့နော်သူသဘေးမှာလည်းခွာ9ခံတယ်ပေါ့ဗျာအဲ့သူ့အောက်မှာတော့4ထိပ်ပြီးတော့3ထိပ်ပေါ့ဒီ3ပိတ်တွေကြောင့်သူက3ထိပ်စီးရဲ့ဇောင်းကဒီ391ကိုသူကဒီမှာ391လို့လိုက်ထွက်တာပေါ့နော်ထွက်ပြီးတာနဲ့သူ့အောက်မှာစော့မယ်ဟာပေါ့နော်ဒါဆိုကျွန်တော်တတိယကတ်မှာလည်းကျွန်တော်တို့ကပြီးခဲ့တဲ့ပွဲကကျွန်တော်မြင်ပြီးတော့ကျွန်တော်လည်းမထိုးမိဘူး line ပေါ်လည်းကျွန်တော်မတင်မိတာပေါ့နော်536ဆိုပြီး3လုံးပေါင်းချင်း6ပိတ်နဲ့4ဖြစ်တယ်အဲ့အတွက်သူ့အောက်မှာထွက်မဲ့ကဏ္ဍကတနည်း2နှစ်ကျော်ကလာမဲ့ကောအဲ့ဒီကမှာဘာလို့တွားမြင်လဲဆိုတော့အဲ့ဒီနှစ်ပိတ်ကြောင်ပေါ့နော်သူ့ဆောင်မှာနှစ်ထိပ်စီးနဲ့ဒီဘက်ကိုထွက်ထားတဲ့ကဏ္ဍဆို258ရှိမယ်235ရှိမယ်ပေါ့နော်ဒီမှာကျွန်တော်တို့2ရှိမယ်260ဆိုတာဒါထွက်ထားတာမဟုတ်တဲ့အတွက်ဖယ်လို့ရသေးတယ်ပေါ့နော်အဲ့မှာ258ရဲ့ဆောင်ကကိုက်ညီတာဒီခွန်ရှိ9တကွက်ပဲညီတာဘာလို့လဲဆိုတော့သူကဒီမှာရှေးပေါင်းရှင်းနဲ့ပြန်ကြထားလို့မလို့အဲ့မှာတနည်း2နှစ်ကျော်က8ခါတိုင်းနဲ့ခွာရှင်းတဲ့ကဏ္ဍဆိုပြီးတော့ကျွန်တော်အဲ့6ခွန်ရှိကိုကနဦးပိုင်းမှာကျွန်တော်ကြည့်ပြီးတော့နောက်ပိုင်း line ပေါ်တင်မဲ့ထိစိတ်ကူးပြင်မဲ့မတင်ပြစ်လိုက်ဘူးပေါ့နော်ပြီးကြတဲ့ဘွယ်ကျွန်တော်ကလေးလေးကျမ်းမာရေးနည်းနည်းအဲအပူရေးမများတော့ခဏဖျားနေတော့ကျွန်တော်မတင်ပြစ်လိုက်တာပေါ့နော်အဲ့မှာခွာရှင်းနေအဲ့တော့သူ့ရဲ့အောက်မှာကျွန်တော်တို့ကထွက်မဲ့ကနန်းကိုသူ့အဆက်အနေနဲ့ဆက်ပေးခဲ့ရင်
ဒီမှာဆိုလဲ3ခုတည်း2နှစ်ကျော်ကဒီ6ခါနဲ့ခွာ9ရဲ့ဒီ3ထိပ်သီးရဲ့ဇောင်းကဒီ3ခုနှစ်ကလည်း1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်မှာဒါ3ခုနှစ်လိုက်ထွက်တာเนาะ3ထိပ်သီးနဲ့ထွက်တာသူကတော့3ထိပ်သီးနဲ့ပေါ့နော်3နှစ်ခုကိုသူဇောင်းမှာအဲ့လိုထွက်ပြီးမှဒီ3ခုတည်းကိုဒီ446ရဲ့အောက်မှာ3ခုတည်းလို့ထွက်တာအဲ့လိုထွက်ပြီးမှသူ့ရဲ့အောက်မှာထွက်တဲ့ကဏ္ဍ335ဒီမှာဆိုလဲ890ကိုတနေ့2နှစ်ကျော်ကဒီ6ခါတိုင်းနဲ့890ကို4ထိပ်စီးရဲ့ဇောင်းမှာပေါ့နော်ဒီခွာ9ရဲ့ဘေးက6ခါနဲ့ကဏ္ဍကိုဒီမှာ980လို့ထွက်ပြီးမှသူ့ရဲ့အောက်မှာထွက်တဲ့ကဏ္ဍအဲ့ဒါပြီးတော့ကျွန်တော်တို့ကအဲ့မှာဘလို့ထွက်လဲဆိုတော့ကျွန်တော်အယူဆပေါ့နော်ကျွန်တော်ရှေးပေါင်း9တန်လေးကိုကျွန်တော်9တန်တွေပြောခဲ့ပြီး9ဒီဟိုနှလုံးပေါင်း9တန်6ချိန်လောက်ထိကြာနေတယ်ပေါ့နော်အဲ့ဒီမှာမှ9ကိုအပူခွာနဲ့9ကြာမယ်ဆိုပြီးပြောထားတာဒီပွဲမှာကတော့အပူခွာနဲ့9ဖြစ်နိုင်ကြီးများတယ်ပေါ့နော်ဒီမှာဆိုကျွန်တော်တို့ဇောင်းပေါင်းချင်းက9ပေါ့နော်6ရဲ့8ရဲ့1ရဲ့3လုံးပေါင်းချင်း9အဲ့မှာအပူနဲ့9တန်ပါမယ်ဆိုတော့ကျွန်တော်141ပေါ့ဗျာဒီမှာဆိုလဲကျွန်တော်တို့ကဒီမှာ446နဲ့3လုံးပေါင်းချင်းကျွန်တော်တို့4ဖြစ်ပြီးသူ့အောက်ကကဏ္ဍဒီ2နှစ်ကျော်ကကဏ္ဍကိုရွှေ့တယ်ပေါ့နော်ရွှေ့ပြီးတာနဲ့သူ့အောက်မှာထွက်တဲ့ဒီ335ဆိုတဲ့ကဏ္ဍမှာကျွန်တော်ကတော့ဇောင်းပေါင်းချင်း9နဲ့နောင်9ပေါ့နော်နောင်9ကိုကျွန်တော်အပူခွာနဲ့9ရမယ်အဲ့လိုမျိုးလေးယူဆတာပေါ့နော်ဒါဆိုကျွန်တော်တို့ကဒီမှာတတိယကဏ္ဍအနေနဲ့ဒါ6ချစ်ကွန်ကို2နှစ်ကျော်ကဏ္ဍတော့ထွက်သွားပြီအဲ့တော့သူ့အောက်မှာထွက်မဲ့ကဏ္ဍမှာကျွန်တော်တို့ကဒီဇောင်းပေါင်းချင်း9ဖြစ်မယ်ဆိုရင်2ထိပ်ပေါ့နော်2ထိပ်2လာရင်ကျွန်တော်လည်းအပူကြိုက်တယ်ဆို2ပူးပေါ့ဗျာအဲ့မှာ9တန်ပါအောင်ဆိုတော့2 2 3တကွပေါ့နော်တရင်ကျွတ်မီတရင်ကျွတ်ကတော့မမီတော့ဘူးလေတရင်ကျွတ်အခါမီကျွန်တော်တင်ပေးတာပေါ့နော်2 2 3အဲ့နောက်ပြီးတော့ကျွန်တော်တို့ဒီဇောင်းတစ်ပင်ကျော်ထွက်တဲ့ line ပေါ့နော်ဇောင်း2ပင်ကျော်မှာဒီ456ကို456ထွက်ပြီးတော့သူ့ရဲ့တနည်း2နှစ်ကျော်မှာထွက်ထားတဲ့ဒီ890ကလည်းကျွန်တော်1 2 3 4 5 69နှစ်မြောက်မှာလိုက်ထွက်တယ်ပေါ့နော်ဒီမှာဆိုလဲကျွန်တော်တို့494ပေါ့နော်2နှစ်ကျော်ထွက်တာနဲ့ဒီတပင်2ပင်ကျော်ကဒီ1ခွန်ဆိုတဲ့ကဏ္ဍကလည်း1 2 3 4 5 6 9နှစ်မြောက်ကိုလိုက်ထွက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာခွန်ရှိ9ကို2နှစ်ကျော်မှာထွက်သွားပြီဆိုတော့သူကနေပြီးတော့တပင်2ပင်ကျော်ကဒီ2 2 3ကလည်းဒီဘက်နှစ်ကိုထွက်နိုင်တယ်ပေါ့နော်အဲ့လိုမျိုးလေးယူဆတယ်ပြီးခဲ့တဲ့ဘွဲကကျွန်တော်လည်းမထိုးမိဘူးမာလည်းမထဲမိဘူး public ပေါ်လည်းကျွန်တော်ချမပြမိဘူးခွန်ရှိပေါ့နော်6ထိပ်ကတော့ဒီနေရာမှာအကြိုက်သုံးတာအဲ့မှာတစ်ချိန်စောတယ်ကလည်းနောက်မှာတစ်ချိန်နောက်ကြတယ်ဆိုပြီးတော့9 1တော့ထည့်လိုက်သေးတယ်ကျန်တဲ့တလိုင်းကနှစ်စပိုင်းမှာကျွန်တော်ပြောခဲ့ဘူးတယ်ပေါ့နော်ဒီမှာကျွန်တော်တို့နှစ်ပိတ်မှာနောက်ပေါင်းလေးပေါ့ဗျာဒီမှာတစ်ထိပ်လို့ရိုက်ပြီးအဲ့နှစ်ထဲမှာသူကဒါနောက်ပေါင်းလေးနှစ်စမှာရိုက်ပေါ့နော်ရှည်ပေါင်းလေးလို့ကြာရင်ဗရိတ်လေးကြာအဲ့သူ့ရဲ့မြင်းကုန်မှာ4ဗရိတ်ပြန်ထွက်ပေါ့နော်အဲ့နှစ်ထဲမှာသူက4ခါလို့ထွက်ရင်သူ့အောင်မှာဗရိတ်1ပေါ့ဗျာသူ့ဇောင်းမှာတော့6ပါဗရိတ်9အောင်ခဲ့တာပေါ့နော်အဲ့နှစ်ထဲမှာလည်းသူကဇောင်း2ပင်ကျော်ကဏ္ဍထွက်တယ်ဆိုပြီးတော့ကျွန်တော်နှစ်စပိုင်းမှာပြောခဲ့ဘူးတယ်ဒီ39လေးက93လေးလို့လိုက်ထွက်တာပေါ့နော်ခွန်ပရိရဲ့အောက်ကကဏ္ဍကိုတိတ်မမေ့နဲ့เนาะဒီခွန်တင်9ကိုသူ့အောင်ကျွန်တော်တို့ဒီဇောင်းတစ်ပင်ကျော်ထွက်ပြီးရင်သူ့အောင်မှာလိုက်ထွက်တယ်เนาะတစ်ပင်ကျော်မှာဟုတ်ပြီเนาะတစ်ပင်ကျော်မှာလိုက်ထွက်တယ်ဒီမှာဆိုလဲကျွန်တော်တို့ကနှစ်ပိတ်မှာနောက်ပေါင်းလေးပေါ့เนาะသူ့ဘေးမှာတစ်ထိပ်ပေါ့ဗျာအဲ့နှစ်ထဲနှစ်စမှာလဲသူကနောက်ပေါင်းလေးပဲအဲ့နှစ်ထဲရှည်ပေါင်းလေးကြာရင်ဗရိတ်လေးကြာပေါ့เนาะဗရိတ်လေးရဲ့မြင်းကုန်မှာထွက်တာကလည်း4ဗရိတ်ပေါ့ဗျာအဲ့နှစ်ထဲမှာ4ခါလို့ကြာရင်သူ့အောင်မှာဗရိတ်1ပေါ့เนาะသူ့ဇောင်းမှာ9ပါဗရိတ်4အောင်နဲ့သူ့အောက်ကထွက်တဲ့ကဏ္ဍပေါ့เนาะအဲ့နှစ်ထဲမှာပဲသူကသူ့ရဲ့နောက်တစ်နှစ်မှာပေါ့เนาะဒီမှာ3နှစ်ခွန်ကိုသူက2နှစ်ကျော်က3နှစ်ခွန်ကို3နှစ်ခွန်လို့ထွက်ထားတယ်အဲ့လိုထွက်ပြီးသူ့အောက်တော့ပွဲကြော်မှာဒီ4ခါတိုင်း1ဗရိတ်ရဲ့အောက်ကဒီ684ကို684လို့လိုက်ထွက်တယ်ပေါ့เนาะဒီမှာဆိုလဲကျွန်တော်တတိယကတ်ကဒီမှာနောက်ပေါင်းလေးတစ်ထိပ်ပေါ့ဗျာနှစ်ဦးမှာလည်းနောက်ပေါင်းလေးပေါ့ရှည်ပေါင်းလေးကြာရင်သူကအောက်မှာဗရိတ်လေးထွက်တာသူ့ရဲ့မြင်းကုန်မှာလည်း4ဗရိတ်ထွက်တာအဲ့4ဗရိတ်ကြောင့်အဲ့ဒီထဲမှာ4ခါလို့စကြရင်သူ့အောက်မှာ1ဗရိတ်အောင်တာသူ့အောက်မှာလည်း9ပါနဲ့ဗရိတ်9ကျွန်တော်တို့ပြန်ကြအောင်ခဲ့တယ်အဲ့တော့သူ့အောက်မှာထွက်ထားတဲ့ဒီ636ဆိုတဲ့ကဏ္ဍကဒီမှာဇောင်းနှစ်ပင်ကျော်ကဏ္ဍဒီမှာထွက်သွားပြီပေါ့နော်အဲ့တော့ဒီနေရာမှာ636တတိထားပေါ့နော်20ချိန်မှာအဲ့လိုလေးပေါ့ဒီလောက်ပါပဲเนาะမီးရလည်းပြတ်သွားပြီဆိုတော့
နောက်ထပ်နီးမှာပဲကျွန်တော်ပြန်တက်ခဲ့မှာပေါ့နော်အမှန်ကတော့ဒီ line မှာကျွန်တော်အစ996ကိုရွေးထားတာပေါ့နော်ဒီအဟောင်းထဲမှာဆိုရေးထားတဲ့996ဒီမှာတစ်ထိတ်နဲ့ဒါရှည်ပေါင်း9နောက်ပေါင်း9ပေါ့နော်ဒီမှာဆို3ညထိတ်နဲ့ရှည်ပေါင်း9နောက်ပေါင်း9ပေါ့ဒီမှာဆို6ထိတ်နဲ့နောက်ပေါင်း9ရှည်ပေါင်း9ပေါ့ဘာလို့လဲဆိုတော့အဲ့တစ်ထိတ်ကသူ့ရဲ့တစ်နှစ်ကျော်မှာပထမဆုံးထွက်တဲ့တစ်ထိတ်စီးနဲ့ကနန်းကပြန်ကြကစားခဲ့လို့ပေါ့နော်ပြန်ကြကစားခဲ့လို့အဲ့မှာတစ်ပါတယ်ကနန်းပေါ့နော်ရှည်ပေါင်း9နောက်ပေါင်း9နဲ့ဆော့ရလို့ထင်လို့ကျွန်တော်996ကိုရွေးခဲ့တာနော်ဒီမှာဆိုလဲ3ညနဲ့ကျွန်တော်တို့ရှည်ပေါင်း9နောက်ပေါင်း9ကိုတစ်နှစ်ကျော်မှာသူက3ညထိတ်လို့စထွက်ရင်အဲ့ကနန်းကပြန်ကြခဲ့လို့တစ်နှစ်ကျော်မှာ3ညပါတဲ့ရှည်ပေါင်း9နောက်ပေါင်း9ပေါ့နော်ရှည်9နောက်က9ဘူးပေါ့ဗျာအဲ့လိုမျိုးဆော့တယ်လို့ယူဆတာပေါ့နော်ဒီမှာဆိုလဲကျွန်တော်တစ်နှစ်ကျော်မှာသူက6ထိတ်လို့စထွက်ရင်အဲ့ကနန်းကပြန်ကြခဲ့တာပေါ့အဲ့တော့သူ့ရဲ့တစ်နှစ်ကျော်မှာဒါ6ပါနဲ့ရှည်9နောင်9ပေါ့နော်ဒါမှမဟုတ်ရင်996 969ပေါ့ဗျာဥပမာအဲ့လိုမျိုးကျွန်တော်ရွေးထားတာဒီအဟောင်းထဲမှာဆိုတာ996ကိုရွေးထားတာပေါ့နော်အဲ့မှာဒီပွဲမှာလည်းကျွန်တော်996လေးအရန်အနေနဲ့ထည့်လိုက်မယ်နှစ်နဲ့3တော့ထိုးကြည့်ပေါ့ဗျာပြီးကြတဲ့ပွဲဟိုလိုဆို3ဘက်တက်တိုက်ပေါ်အောင်လား3ဘက်တက်တိုက်ပေါ်အောင်မှာကျွန်တော်ကအဲ့6ခွန်8ကိုဗရိတ်8ကိုမဲတန်သွားတဲ့အတွက်6ခွန်8ကို line မော်လည်းမတင်ဘူးပေါ့နော်ထိုးလည်းမထိုးမိဘူးအဲ့လိုဖြစ်သွားတူရီလေးလောက်ပါဦးနဲ့တူရီမနက်ခင်းထိုးရင်8ခွန်ပြန်ညာထိုးကြည့်ပေါ့8ခွန်တို့8နှစ်တို့88တို့ပေါ့နော်ဒီလေးသုံးရမွေးအောင်လားတဲ့ဒီနေ့တည့်ရက်ကြံတော့မွေးပါလားနှစ်ကပါမယ်ဆိုတော့ဒီနှစ်ပွဲကိုကြိုက်တာပဲ19 20မှာကြိုက်တာပဲ6ထိပ်လည်းကျွန်တော်ပြောတယ်နော်6ထိပ်လာတော့မှာတော့6ထိပ်ကတော့တစ်ချိန်ကြာသွားပြီဆိုတော့နောက်ထပ်6ထိပ်နဲ့ကျွန်တော်အော်စီရတော့မထိုးတော့ဘူး
ပြန်ကြမရှိဘူးလားပြန်ကြကဒီ line မှာထိုးမယ်ဆိုထိုးလို့ရတယ်ဒါပေမဲ့ကျွန်တော်ကမကြိုက်ဘူးပြခင်ဗျားတို့ကကိုကြိုက်ရင်တော့ထိုးဖို့ဒီဒါလေးကျွန်တော်ရောင်ဝဲလေးဆွဲလိုက်တာကောင်းမှာဒီနှစ်ပင်ကျော်ဒီကနန်းပြန်တက်ပေါ့နော်တက်ပြီးမှသူ့အောင်မှာပြန်ကြဆော့တာဟုတ်အဲ့မှာကျွန်တော်က၄ဘိတ်ရဲ့အောက်မှာပြန်ကြဆော့ထားခြင်းကြောင့်သူ့အောင်မှာဒါပြန်ကြကြိုက်ရင်တော့ဆော့ပေါ့နော်ကိုပါရင်တက်ပါတတ်တယ်ဆိုလို့ကိုငါတက်ထိုးတာဟုတ်တယ်လို့ဒီမှာဆိုလဲဒါ449ကိုနှစ်ပင်ကျော်မှာ49လေးလို့ထွက်ပြီးမှသူ့ရဲ့အောက်မြင်းကုံမှာလည်းဒါသူက3ဘိတ်ရဲ့ဇောင်းမှာဒါပြန်ကြသူကနှစ်ဆိုင်တစ်ဆိုင်ဆော့အောင်ပါဒီကောင်ကတော့ခွဲသွားပြီပေါ့နော်ကျွန်တော်4ဘိတ်ရဲ့ဇောင်းမှာပြန်ကြကြတယ်ဒီ556ကတော့ဒီတက်တရကတ်မှာနည်းနည်းနောက်ကျသွားတယ်နော်ဒီမှာဆိုလဲဒါ449ကိုကျွန်တော်တို့ဒီမှာ2နှစ်ကျော်မှာ449ဇောင်းပြန်တက်ပြီးမှသူ့အောင်မှာပြန်ကြတာဟုတ်အဲ့ကြတော့လဲ3ဘိတ်ရဲ့ဇောင်းမှာပြန်ကြတာအဲ့တော့ကျွန်တော်တို့ကဒီမှာ2ဘိတ်ရဲ့ဇောင်းမှာဒီဖရိန်နဲ့ကျွန်တော်တို့ဒီရှီပေါင်းရှင်းနဲ့ပြန်ကြလဲအောင်ခဲ့ပြီပေါ့နော်အဲ့တော့ဒီခွန်ရှိကိုနှစ်ပင်ကျော်တက်ထားခြင်းကြောင့်သူ့အောင်မှာပြန်ကြထိုးမယ်ဆိုရင်ထိုးလို့ရတယ်တယူတော့မတန်နဲ့ပေါ့နော်ကြိုက်ရင်ထိုးပေါ့ဒါမှကျွန်တော်ပြန်ကြဒီနေ့ထဲမှာတစ်ချိန်ပဲကျွန်တော်ကြိုက်တာဆိုတော့ကျွန်တော်အကြိုက်ကတော့မဟုတ်ဘူးဗျကြိုက်ရင်တော့ထိုးကြပေါ့ပြန်ကြထိုးခြင်းအဲ့ပြန်ကြကိုတဲ့သူကဒီ line နဲ့သွားချုပ်မယ်ဆိုရင်တော့တကွက်သေးပေါ့နော်တကွက်သေးပေါ့ဒီရှိကျွန်တော်တို့ဒီနှစ်ပိတ်မှာနောက်ပေါင်းလေးတစ်ထိပ်ရိုက်တယ်နှစ်စမှာနောက်ပေါင်းလေးရိုက်ရှည်ပေါင်းလေးရိုက်ဗရိတ်လေးရိုက်ပေါ့နော်အဲ့နှစ်ထဲကညီကိုစီနီယာတကွက်ကတဲ့သူကဒီ493လို့ထွက်ပြီးရင်သူ့အောင်မှာညီကိုစီနီယာတကွက်ပြန်ထွက်နေတယ်ဒါညီကိုစီနီယာကြိုက်တဲ့သူတို့ပေါ့နော်ဒီ89ခွန်ကဒီမှာ98ခွန်လို့လိုက်ထွက်နေတယ်ဟုတ်ပြီနော်အဲ့လိုအောက်ပြီးရင်တော့သူ့အောင်မှာထွက်တဲ့ခွန်တင်5ကကျွန်တော်တို့ဒီမှာ4ခါဗရိတ်တစ်သူ့အောက်ကကနန်းပေါ့နော်တဲ့ပေါ့ဒါဆိုကျွန်တော်တတိယကက်လည်းဒီမှာ2ဘိတ်မှာနောက်ပေါင်းလေးတစ်ထိပ်ပေါ့နော်ဒီမှာ2ဦးမှာနောက်ပေါင်းလေးရှည်ပေါင်းလေးရိုက်ဗရိတ်လေးသူ့ရဲ့မြင်းကုံမှာ4ဗရိတ်အဲ့နှစ်ထဲမှာပထမဆုံး4ခါကြာရင်ဗရိတ်တစ်ကြာတယ်ပေါ့နော်သူ့ရဲ့အောက်ကထွက်ထားတဲ့ဒီ664လေးကလည်းသူ့ရဲ့နောက်တစ်နှစ်မှာကျွန်တော်တို့3နှစ်ခွန်ကို3နှစ်ခွန်2ပင်ကျော်ရွှေ့ပေါ့နော်ရွှေ့ပြီးတော့သူ့အောင်မှာထွက်တဲ့ဒီ1နှစ်3ဆိုတဲ့ညီကိုစီနီယံကလည်းကျွန်တော်2ဦးမှာနောက်ပေါင်းလေးရိုက်တဲ့နှစ်ထဲကညီကိုစီနီယံတစ်ကွက်ပေါ့နော်အဲ့လိုထွက်ပြီးရင်တော့သူ့အောင်မှာ684တဲပြန်ထွက်တယ်ပေါ့နော်ဒါဆိုကျွန်တော်တတိယကံမှာလည်းဒီမှာနောက်ပေါင်းလေးတစ်ထိပ်ပေါ့ဗျာဒီမှာကျွန်တော်2ဦးမှာနောက်ပေါင်းလေးရှည်ပေါင်းလေးရိုက်ရင်ဗရိတ်လေးရိုက်တယ်သူ့ရဲ့မြင်းကုံမှာဗရိတ်လေးရိုက်တယ်အဲ့ဒီထဲမှာ4ခါလို့စထွက်ရင်ဗရိတ်တစ်လို့အောင်တယ်သူ့ဆောင်မှာလည်း5ပါဗရိတ်လေးအောင်တယ်အဲ့တော့သူ့ရဲ့အောက်မှာထွက်ထားတဲ့ဒီ636ဆိုတဲ့ကဏ္ဍကဒီ159လို့ထွက်ထားတဲ့နှစ်ထဲကပေါ့နော်ညီကိုစီနီယာဒီ86ခွန်လည်းထွက်ပြီးသားဒီခွန်89လည်းအခုထွက်ပြီးသားပဲဒါပေမဲ့သူကဒီခွန်89လို့နှစ်ပင်ကျော်မှာထွက်ပြီးမှဒီအောက်မှာညီကိုစီနီယာထက်ရိုက်မယ်လေညီကိုစီနီယာလည်းဆင့်ရိုက်မယ်ပေါ့နော်ဆင့်ရိုက်မယ်ဒီ2015ခုနှစ်ထဲညီကိုစီနီယာဆိုဒီ86ခွန်ဒီမှာထွက်ပြီးသားကိုပြန်ကြအနေနဲ့ထွက်သွားခဲ့တယ်ဆိုရင်တော့ဒါ6336နောက်ပွဲမှာထိုးပေါ့ဆိုလို့ရင်ပြန်ကြတယ်ရှိတယ်ဒီ18ချိန်မှာပြန်ကြလိုက်တွေရှိတယ်နော်ကြိုက်ရင်တော့ထိုးပေါ့နှစ်တော့နောက်စီးဒီပွဲလို့ဆိုတော့နှစ်3ကောင်းတယ်ဗျအဲ့ဒီဖလိန်ထဲမှာပဲသူကကျွန်တော်ဒီ9တန်ကလည်းသူစနစ်ပါတယ်နော်ကျွန်တော်တို့ဒီ6ချိန်ကြာမှပဲခွန်8နဲ့9တန်စရိုက်တာနော်နှစ်စနေပြီးတော့ဒီမှာလည်းကျွန်တော်ဒုတိယကတ်မှာလည်းအဲ့လိုပဲဒီခွန်8နဲ့ပဲ9ချိန်မှာပဲsorry 6ချိန်မှာပဲပြန်စရိုက်တာနော်9တန်ဒါဆိုဒီမှာတန်တော့တတိယကတ်လည်းဒီမှာဒီကြမှာ9တန်ထောက်တာဒီကြားထဲမှာ9တန်မပါဘူးနော်68ခွန်မှာ9တန်အဲ့လို9တန်ကသူကဒီမှာတတန်ထွက်ပြီးရင်ဒီမှာ2ကြိမ်ပေါ့နော်ဒါလည်းရှီဝ9နောင်9လည်းယူလို့ရတယ်နော်ဒီမှာတစ်ကြိမ်ပေါ့1 2 3ကျွန်တော်တို့3ကြိမ်4ကြိမ်5ကြိမ်6ကြိမ်9ကြိမ်ဒီမှာ8ကြိမ်ဒီမှာ9ကြိမ်ထိထွက်တယ်ပေါ့နော်9ပွဲထိထွက်တယ်ပေါ့ဗျပြောရမယ်ဆိုပွဲရည်လည်းကျွန်တော်စောရင်းနဲ့ရေးပြခဲ့ပြီလေနော်ဒါလွဲတာမလွဲတာတော့ကျွန်တော်လည်းအပိုင်မသိဘူးဒါပေမဲ့သူကစားတဲ့ဟာကိုကျွန်တော်တို့ကဒီမှာစနစ်ပါလို့ပေါ့နော်ကျွန်တော်တို့ဒီ6ကြိမ်ကြာမှ9တန်စကစားတယ်ကစားတော့လည်းခွန်8တွဲနဲ့ကစားတယ်အဲ့မှာ9တန်တစ်ပွဲပေါ့နော်ဒီမှာ2ပွဲပေါ့3ပွဲပေါ့နော်ဒီမှာ4ပွဲ5ပွဲ6ပွဲဒီမှာ9ပွဲဒီမှာ10ပွဲဒီမှာ9ပွဲဆိုပြီးတော့ပြည့်အောင်ကစားတာပဲအဲ့ထဲမှာသူကရှေ့အပူခွနဲ့9တန်ပါတယ်ပေါ့ဗျာဥပမာဟိုကျွန်တော်ဒီ141ဆိုရင်ဒါရှီပေါင်း9နောက်ပေါင်း9ပေါ့နော်ဒါ335ဆိုရင်ဒါခွ9နောက်ပေါင်း9ပေါ့နော်9 2 5တန်ထွက်တယ်ပေါ့ဗျာပြောရမှာဆိုအပူခွနဲ့9တန်တခု
အပီးရိုက်တယ်ပေါ့ဒီတစ်လေးတစ်ဆိုရင်ကျွန်တော်အပူခွားနဲ့9တန်အပီးရိုက်တယ်ပေါ့နော်9တန်2တန်ထွက်တာပေါ့ဒါဆို3.35မှာလည်း9တန်2တန်ထွက်တယ်ပေါ့နော်အဲ့တော့မိမိကြိုက်နေတဲ့လို့အခြား9တန်ကိုဥပမာခွန်8ခွန်လို့ခွန်8တို့လိုမျိုးဆိုတဲ့ဒါ9တန်2တန်ထွက်တာပဲနော်10ခွက်ဆိုင်ကျွန်တော်မပေးခြင်းလို့မလို့ဒါ2နှစ်3ကိုကျွန်တော်မွေးကနန်းဆိုင်နဲ့ဒီအရွှေအခုအကြဆိုင်နဲ့ကိုပေါင်းပြတာပေါ့နော်6ခွန်နှစ်မှာ9ပြမှာအဲ့တော့နှစ်နှလုံးပေါ့နော်နှစ်ဘူးနဲ့ဒါ2နှစ်3 9တန်2တန်ထွက်တယ်ပေါ့ဗျာ1နှစ်3စိုက်ကြနိုင်သလား1နှစ်3ကတော့ကျွန်တော်မကြိုက်ဘူးဗျညီကိုစင်ញံဆင့်ရိုက်ဖို့ဆိုတော့နည်းနည်းခဲရင်းတယ်ပေါ့နော်နောက်ပြီးတော့1နှစ်တွဲဆိုရင်ထိုးမနေနဲ့1နှစ်တွဲပြောင်းတာကြာပြီနော်ဘာလို့ပြောက်တယ်ဆိုတော့လည်းကျွန်တော်သိတယ်1နှစ်တွဲ1နှစ်ရှိတွဲဆိုထိုးမှာဆိုတော့ထိုးမနေနဲ့အဲ3နှစ်တက်တော့ဘာလို့ထိုးမှာဆိုတော့ထိုးပေါ့အဲ့လိုဟုတ်ပြီနော်ကျွန်တော်တို့ဒီဖရိန်လေးကတော်တော်လေးကိုနှမျိုးဖို့ကောင်းပါတယ်ကျွန်တော်လည်းမပေါက်လိုက်ဘူးပိတ်တက်လည်းမပေးမိဘူးဒီအဟောင်းထဲမှာဆိုရှုပ်ချက်ခက်လို့အဲ့မှာကြည်ထားတာပေါ့နော်ဒီကို80ကိုဒါနှစ်ကျော်ကနန်းဒီမှာ9ခါနဲ့ပေါ့ဗျာအဲ့မှာ4ထိပ်ရဲ့ဇောင်းကကနန်းခွာ9လည်းခံရမယ်ပေါ့နော်အဲ့လိုမျိုးလေးတီးထားပြီးတော့ကိုလည်းမထုံးမိဘူးလိုင်းပေါ်လည်းမပေးမိဘူးပေါ့နော်ဒီမှာလည်း9ခါ3ထိပ်ရဲ့ဇောင်းကကနန်းပေါ့နော်ခွာ9လေးခံတယ်ဒါဆိုလည်းဒီမှာလည်း10ခါပေါ့ခွာ10ကလည်းဒီမှာခံတာဟိုဒီနှစ်ဇောင်းမှာလည်း2ထိပ်နဲ့ကနန်းကလည်းထွက်ပြီးသားပေါ့နော်အဲ့လိုကံမပါဘူးပေါ့ဟိုလိုဆို3ဘတ်တိုက်ပေါ့အောင်မယ်နည်းနည်းလေးလွယ်သွားတယ်ရှစ်ပရိတ်ကလည်းကျွန်တော်မဲတန်တော့ပြီးခဲ့ပေါ့နော်မန်ပါဝင်ကြမှာလေတဲ့မန်ပါဝင်ခြင်းဒီခွန်9ခွန်လေးနှစ်တည်းပိုက်ပါတော့မဟုတ်ဖုံးတာဆက်ပါနော်နှစ်ကုန်ထိဝင်ရင်တော့ကျွန်တော်တစ်ချိန်9000ပဲလာမယ့်နှစ်ကျရင်တော့ကျွန်တော်9000နဲ့မရဘူးနော်အဲဒီ20နဲ့2ချိန်လောက်ဆိုကျွန်တော်လာမယ့်နှစ်အတွက်ဂျူခေါ်တော့မှာပေါ့နော်အခုလောလောဆယ်တော့မခေါ်သေးပါဘူးလာမယ့်နေ့ကျရင်တော့ကျွန်တော်တို့Facebook သုံးလို့ရတယ်ဆိုရင် Facebook account ပေါ့နော် Facebook account Mama only အတွက်တက်တစ်ခေါက်ဖွင့်မှရမှာ video file နေနဲ့ကြတော့ကျွန်တော်တို့တချို့ file နေကြတော့ပေါ့နော်ဟိုကိုလိုရင်းကိုပဲဆွဲပြီးပြောရတာဆိုတော့frame အပြည့်စုံနဲ့ပြလို့မရဘူးframe ထဲမှာဘာတွေလုပ်မယ်ဆိုတဲ့ဟာကိုလည်းကြိုပြောလို့မရဘူးဖြစ်နေပါတော့တချို့ဟာတွေဆိုရင်သူကနဲ့သူတော့လုပ်နေရပဲလေးထိပ်စီးလည်းနီးပြီနော်လေးထိပ်စီးလည်းဒီနေ့ထဲမှာပြောင်းနေတဲ့ထိပ်က931ပေါ့နော်ခု9ကတော့ထွက်လာပြီဆိုတော့3.1လေးထိပ်ကျန်နေတယ်နော်3.1လေးထိပ်ထဲမှာ4ထိပ်စီးကကျွန်တော်နီးလာပြီနော်19 20 21မှာကြိုက်တယ်ဘယ်ချိန်ရလို့တော့မသိသေးဘူးဟုတ်ကဲ့ပါလို့ကျန်တဲ့ချိန်လေးဝင်မယ်နော် Messenger မသုံးဘူးနော် Telegram မသုံးဘူး CB ချက်ပေါက်မသုံးဘူးအခုလို့ကျန်တဲ့ချိန်လေးဝင်မယ်လို့မမဝင်ရင်လည်းတို့comment ရေးလိုက်တာနဲ့ Messenger တွေခင်ဗျားတို့ဒီလာဆက်သွယ်နေအတူလို့တာမှတ်တာနော်ကျွန်တော် comment ရေးုံနဲ့ကျွန်တော် Messenger မှာဒါရဲ့ကျွန်တော်လာပြီးစကားမပြောဘူးနော် Messenger ကျွန်တော်မသုံးဘူး Telegram မသုံးဘူးနော် CB ချက်ပေါက်မသုံးဘူးအဲ့တော့အခုလို့မမဝင်နေတယ်လို့တော့ခင်ဗျားတို့မှတ်လာရေးလိုက်ခင်ဗျားတို့ Messenger မှာ hi ဆိုပြီးတော့အဖွဲ့ဝင်မလားဘာညာလို့မေးနေပြီဆိုရင်အတူလို့တာမှတ်တာနော် Messenger မသုံးဘူး Telegram မသုံးဘူး CB ချက်ပေါက်မသုံးဘူးဒီခွန်9ခွန်2 4နှစ်တည်းဖုန်းတစ်လုံးပဲသုံးတယ်ဖုန်းနဲ့ Viber နဲ့ပေါ့နော်အဲ့2မျိုးပဲသုံးတယ်ငွေလွှဲငွေထုတ်မှလည်းဒီခွန်9ခွန်2 4နှစ်တည်းကလွှဲရင်ဝေပေးကေပေးမဟုတ်ရင်အတူလို့တာမှတ်တာနော်ကျွန်တော်ထဲမှာမှားဝင်ခဲ့တာဆိုပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ဒီမှာ9000မှားပြီးလွှဲတာပေါ့နော်လွှဲတာတော့ Messenger မှာစကားပြောလို့အတူတီလွှဲတာဒါပေမဲ့ तू ကကျွန်တော်ရဲ့ဖုန်းနံပါတ်ကိုသိနေတဲ့အတွက်ကျွန်တော်စီကိုဝင်လာတယ်အဲ့တော့ကျွန်တော်ပြန်လွှဲပေးလိုက်တယ်တဘောကိုပြောတာ तू ကတူတီအခွေဆိုပြီးတော့ရောင်းတာကိုအဲ့မှာတူတီရဲ့ကျွန်တော်မလုပ်ဘူးလို့ပြောတော့9000ပြန်လွှဲပေးလိုက်တယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ဒီမှာဝင်လာဆိုရင်မှားဝင်တာမျိုးဆိုပြန်လွှဲပေးလို့ရတယ်အတူတီရောက်သွားပြီဆိုတော့
ဆုံးပြီလို့တော့မှတ်ထားရတော့ဒါလည်းကျွန်တော်တို့ live online လို့ကိုပြောနေရတာပေါ့နော်အားလုံးပဲအတုစစ်လေးတော့တတိထားကြပါနော် Messenger မသုံးဘူး Messenger နေ hi နေပြီဆိုတာနဲ့အတုလို့တော့မှတ်ထား block လိုက်ပါဆိုကျွန်တော်ပြောတာရှင်းရောကျွန်တော်ဖြစ်ရင်ဖြစ်နေပြီ block လိုက်လို့ကျွန်တော်ဘယ်သူမှ Messenger နေစကားလာမပြောဘူးနော်အဲစပြောပြီဆိုကနေကိုအတုပဲစမပြောဘဲနဲ့ကိုကသွားပြောလို့အဖွဲ့ဝင်ခေါ်နေပြီဆိုရင်လည်းအတုပဲနော်တရင်ကျွန်းနန်းနီးမှာပဲကျွန်တော်လည်းတေချာလေးတရင်ကျွတ်ပြီးမှာပေါ့နော်တေချာလေးကျွန်တော် line ပေါ်မှာလည်းပြန်တက်ပါအောင်မယ်လောလောဆယ်တော့ဒါကျွန်တော်တို့အရန်အနေနဲ့ပေါ့နော်ထိုးခြင်းအရန်အနေနဲ့ထိုးကြပါကြည်ရမရှိသေးဘူးခုကအခုမှချက်ထွက်တာ2ရက်ရှိသေးတာပေါ့နော်အဲထွက်တဲ့နေ့ညလည်းတက်အောင်က line ကအစင်မပြေဘူးမိုးရရွာနဲ့ line ကမကောင်းလို့ပေါ့ရေးတဲ့ line ကမကောင်းဖြစ်နေသေးတယ်ဟုတ်ကဲ့ပါလို့ပြည်သားပိုက်ဖို့ပို့ထားမယ်ဒီကုန်းလုံးလုံးလားတုံညတစ်လေးရောမကောင်းဘူးငါကောင်းပါတယ်တူရီထိုးခြင်း8ခွန်ထိုးလို့8ခွန်8နဲ့8အေးဒီမနေ့3ခွက်စမ်းကြည့်ပေါ့အတူတွေကပေါ်တယ်ဟုတ်တယ်ဖော်မွေးကနန်းလို့ချင်းဒီပွဲမှာတစ်ပိတ်နဲ့ဗရိတ်ရှိတစ်အပိတ်နဲ့ဗရိတ်ရှိထိုးရမှာတော့2-5တစ်ထိုးရမှာနော်ဒါပေမဲ့တစ်ပိတ်နဲ့ဗရိတ်ရှိကပိုကောင်းတယ်
သတင်းကျွတ်မှာအားလုံးပျော်ရွှင်ကြပါစေခင်ဗျာကဲသတင်းကျွတ်မှာအားလုံးပဲပျော်ရွှင်ကြပါစေခေါ်မွေးကနန်းကဒီပွဲမှာလည်းရှစ်ပရိတ်ကိုကျွန်တော်တစ်အပိတ်နဲ့ပရိတ်ရှစ်တတိထားပေါ့နော်အဲ့ဒီမှာတော့သူကတော့2 5တက်လို့ရတာဒါမဲ့မိမိကြိုက်နေတဲ့ပရိတ်ရှိရင်လည်းထိုးကြည့်ပေါ့နော်တူရီကနန်းကပါတော့88ခွန်8နှစ်ထိုးကြည့်လို့အားလုံးပဲကံကောင်းပါစီဗျာနော်ကဲသတင်းကျွတ်နန်းဒီမှာသတင်းကျွတ်နန်းဒီမှာတော့ဖြစ်လို့လေသတင်းကျွတ်ပြီးမှကျွန်တော်ပြန်တက်ခဲ့ပါအောင်နော်1000နိုင်ပြီပေါ့နှစ်ရှိတဲ့ပါတိုင်းထိုးနေတယ်စိုက်ကဖရိမန်လို့ပေးမယ်ဆိုရင်တော့ထွက်ရမှာပဲဗျာဒီကောင်လေးဆိုလဲကျွန်တော်ဇောင်းတပင်ကျော်ကနန်းဆိုကျွန်တော်နှစ်စာကနေအဲကနဦးကနေကျွန်တော်ပြထားတာပဲအဲဖိုင်နေရတာကျွန်တော်တို့ဖိုင်နေရအဲကော်ပီရိုက်တွေမိလို့ပေါ့နော်အဲ report တွေမိလို့မလို့မရှိတော့တာအဲတချို့အားတွေဆိုတိပါတယ်ကျွန်တော်ဖိုင်မှန်နေဆိုတိတယ်နော်အဲမှာနှစ်စာပိုင်းကကျွန်တော်ပြဦးတယ်အဲ line ပေါ်မှာကျွန်တော်ကနဦးပြတာပဲဇောင်းနှစ်ပင်ကျော်ထွက်ဆိုတဲ့ဟာကိုဒါသူ့ရဲ့ site ကကိုဖမ်းတဲ့ချိန်မှာမကြောက်ဘူးဒါပေမဲ့ကိုမဖမ်းတဲ့ချိန်မှာလာထွက်တဲ့သဘောမျိုးပေါ့နော်သူ့ရဲ့အထောက်ထားကိုကညံမမီတာပေါ့ပြောရမယ်ဆိုအခုလည်းကိုခွင့်ရှိကိုတွေ့တယ်တွေ့ရတဲ့နဲ့ကျွန်တော်လည်းအဲ့ပြီးခဲ့တဲ့ချက်ထောက်ကနေလည်း900လောက်လောက်ကဒီကလေးကဒီမှာမိုးရွာလိုက်နေဘူးလိုက်မိုးရွာလိုက်နေဘူးလိုက်ဆိုတော့အပူအေးမမြတော့ခဏဖျားနေဖျားမရှည်တာပေါ့လေအဲ့မှာနေအဲ line ပေါ်မတက်ဖြစ်တာဟိုလိုဆိုရင်ကျွန်တော်တို့9.8ကပေါက်ကြအောင်မှာကံပေါ့ကျွန်တော်ကြံမာလေးတယ်နောက်ထပ်ကျွန်တော်6ကြိမ်ပေါ့နော်6ကြိမ်မှာကံကောင်းခြင်းတွေရကြပါသေးပေါ့ဗျာကျွန်တော်ရှာတဲ့ကဏ္ဍလေးတွေလည်းအဲပေါက်ကဏ္ဍတွေ့ရင် line ပေါ်တင်ပြီးတော့ပေါက်ကြပါသေးပေါ့နော်အားလုံးပဲဘိုင်းမှာ